ရန်ကုန်မြို့အောက်မှာရှိနေတဲ့ဆိုတဲ့အငင်းပွားပွဲရာမွန်ဘီယင်ဓမ္မစေရီရဲ့ခေါင်းလောင်ကိုဦးဆန်လင်းဦးဆောင်တဲ့အဖွဲ့ရန်ကုန်အစိုးရရဲ့ခွင့်ပြုချက်နဲ့ဝိဇ္ဇာနီးဘိုးတော်နီးတွေနဲ့ဆဲယူနေတဲ့ကိစ္စဝေဖန်မှုတွေအများကြီးပေါ်ထွက်လာပါတယ်။ငကားတွေတိုက်တွေနဲ့လူလူကြားမှိုင်းမိနေတဲ့ကိစ္စအစိုးရကဘာလို့ခွင့်ပြုခဲ့တာလဲ။ကြောက်ဆုံးနေတယ်လို့ယူဆထားတဲ့ဓမ္မစေရီခေါင်းလောင်ကိုဂမ်ဘီယာနီးနဲ့ဆဲယူဖို့ဆိုတာလုံးဝမဖြစ်နိုင်တယ်လို့ပြည်သူကရောအစိုးရကပါဒီကိစ္စအပေါ်ယုံကြည်နေတယ်ဆိုရင်တိုင်းပြည်သိခါကြတယ်လို့နခတ်ဗေဒပညာရှင်ဘဲလာလီဘာတီကကမာယုတ်မီဒီယာကိုပြောပါတယ်။ဦးဆန်လင်းတို့အဖွဲ့ပြောနေတဲ့ပိတ်တကြိမ်38,000တန်ကြိမ်294တန်လေးတဲ့ခေါင်းလောင်ကိုလွန်ခဲ့တဲ့နှစ်400ကရွှေဒဂုံစီရော်ဘော်ကနေကမ်းနားကိုတည်ယူနိုင်စရာအကြောင်းမရှိတာမို့လက်တွေ့ကြကြစဉ်းစားကြပါလို့သူကထောက်ပြပါတယ်။အဓိကကဖြစ်နေတာအစိုးရတောင်လက်ခံနေတဲ့သဘောဖြစ်အဲ့တော့အစိုးရလည်းတိတ်ခါကြတာပေါ့နော်အစိုးရကသူ့ကိုအဲ့လိုခွင့်ပေးထားတယ်ဆိုတော့ဘိုးတော်ကအစိုးရကိုးကွယ်တယ်လို့ဖြစ်သွားတာပေါ့နော်နော်ဒါကြောင့်ဒီပြဿနာကတော်ဒီအစိုးရအရေးယူရမယ်အမှန်ဒါလောက်ထိသူတို့ကအချိန်ပေးလို့မရဘူးပေါ့နော်အဲ့တော့ဒါကြီးကဖြစ်နိုင်လားမဖြစ်နိုင်လော်ဂျီကယ်လီစဉ်းစားရမှာပေါ့နော်အဲ့တော့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးအခုကအကူလုံးကကြည့်တော့မလားအော်ကျွန်တော်တို့ငကိုရီးယားကျွန်တော်တို့ရှိရဲ့လူမျိုးရဲ့ weak point ဖြစ်တာဘိုးတော်မဲတော်အနက်ကြီးငကိုရီးယားယုံကြည်ပြီးသားလူတွေပေါ့နော်ဒီမှာရှိတယ်မရှိတယ်ဆိုတာအခုချိန်ကဘယ်မှအတိအကျတမိုင်းတစ်ခုမှမရှိဘူးပေါ့နော်ဒါပြီးတော့တရားစမ်းသပ်ကြည့်မယ်ဆိုရင်တန်300ဆိုတဲ့ဟာဒီညာရောက်เสียအကြောင်းမရှိဘူးပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီနောက်တစ်ခုပြောပြချင်တာကကျွန်တော်တို့ဒီခေါင်းလောင်းကခေါင်းလောင်းပဲဖျားမဟုတ်ဘူးတော့ဖျားရီမှာလဲဘယ်သူကခေါင်းလောင်းထိုင်ရှိဖို့လို့မရှိဘူးเนาะဒါကတစ်ချိန်တော့အကန့်တည်းတမိုင်းတစ်ခုပဲရှိတာပေါ့เนาะအဲ့တော့ဒီခေါင်းလောင်းတစ်ခုကိုအစိုးရဘိုးတော်ရီအာကိုပြီးတော့တည်တယ်ဆိုရအစိုးရအများကြီးတကယ်ဒီကြဆင်းသွားပြီပေါ့เนาะဟိုတမိုင်းတုတေသနယဉ်ကျေးမှုဝန်ကြီးဌာနတစ်ခုလုံးအားလေး ignore လုပ်ထားတယ်ဆိုရင်အဲ့တော့ကျွန်တော်တို့အစိုးရကနေပြီးတော့အဘိုးတော်တယောက်အခုပေါ်လာတဲ့ဘိုးတော်တယောက်ကိုဓာတ်ရုပ်ကောက်ပြီးတော့အပ်တယ်ဆိုတာဒါမှားသွားပြီပေါ့เนาะအခုချိန်ဒီအဲ့ကျွန်တော်တို့စိတ်ကမ်းမှာအဲ့တန်ကြီး300ကိုမနိုင်တော့ product မရှိသေးဘူးပေါ့နော်အဲ့တို့အခု300ဟာတန်600လောက်ပဲရနိုင်ပါအဲ့တော့ဘယ်ဟာမှအာဝန်ဝင်ကြမဖြစ်ဘူးပေါ့နော်တို့မင်းနဲ့ပြည်သူနဲ့တာဟသာလာမကြအောင်ကျွန်တော်တိုက်ပြပါအောင်နော်တာဟသာလာမကြအောင်ဆိုဘယ်မင်းတက်လဲပြည်သူနဲ့ကြည်ပြီးကိုဖက်တယ်အဲ့တော့သူကြည်ပြီးလဲမကြည်သေးဘူးရအစိုးရလုံးလဲဘာလို့လို့သူကဒီ target ကိုပဲသွားမှာပေါ့နော်အခုလည်းဒီလိုပဲသူတို့ခွင့်ပြုလိုက်တယ်သူတို့ကသူ့ folio သူကသူ့ရှိဘူးသူကမသွားဘူးသူကတက်လို့တက်လဲစစ်လို့မရဘူးဆိုတော့အစိုးရပါဝင်ပတ်သက်သွားပြီပေါ့နော်အစိုးရခွင့်ပြုချက်ရှိလို့ဆိုလောက်တာ哦ဒါကိုအစိုးရပြန်တားပြရမယ်အချိန်မင်းနဲ့ပြည်သူတဟဇာတမကြလို့ခေါင်းလောင်းဆဲတဲ့ကိစ္စအာယုံလွှဲတာလက်ွက်ဖန်တီးတာလို့ပြောခံရမှာဖြစ်ပြီးအစိုးရကဘိုးတော်တွေကိုအခွင့်အရေးသိပ်ပေးနေတယ်လို့ဖြစ်နေတယ်လို့သူကပြောပါတယ်ဂမ်ဘီယာဆန်ဆန်ရှာဖွေဆဲယူရဲဆိုတာဘာကိုပြောတာလဲလို့မေးခွန်းထုတ်ပါတယ်ဦးဆန်လင်းတို့အဖွဲ့ခေါင်းလောင်းဆဲယူတာရပ်ပေါင်း30လောက်ကြာလာလေလက်တွေဘာတစ်ခုမှထူးခြားတာမရှိပေမဲ့ခေါင်းလောင်းတွေ့ပြီးတက်မဏိကျိုးတွေနဲ့ခြိထားပြီးဆိုတဲ့ကောလာဟာလာတွေကလည်းစက်တိုက်ပေါ်နေပါတယ်ခေါင်းလောင်းဆဲဖို့ရန်ကုန်တိုင်းဆူရကရက်အကန့်အသတ်မရှိခွင့်ပေးထားပြီးနှစ်ပတ်အတွင်းဆဲမယ်လို့ဦးဆန်လင်းပြောတာဟာစီမံကိန်းရဲ့ target တစ်ခုသာဖြစ်ပြီးရည်တွေကနေဆဲယူရမှာမို့ပြောတဲ့အတိုင်းဖြစ်ဖို့ကမလွယ်လောက်ပါဘူးလို့ဓမ္မစရီခေါင်းလောင်းဆယ်ယူမှုပြန်ကြားရေးဖွဲ့ကဦးတန်းစိန်ကပြောပါတယ်ဝိဇာနီနဲ့ရှာဖွေရာကိုမယုံဘူးလို့ဝေဖန်တဲ့သူတွေကိုဘာတစ်ခုမှမပြောချင်သလိုခေါင်းလောင်းဆယ်ယူရာဟာတစုံတစ်ယောက်ကခိုင်းလို့လုပ်တာမဟုတ်ဘဲကိုလှုပ်ချင်လို့လုပ်တာလို့သူကတုံ့ပြန်ပါတယ်နိုင်ငံတော်ကလည်းဓာတ်ရုပ်ကကောင်းတဲ့အရေးဖြစ်နေတယ်ဖြစ်နေဒီတော့ပါเนาะနိုင်ငံတော်ဘက်ကလည်းရေလို့နိုင်ငံတော်လည်းအခုတောင်းပြေးမှာအခုလည်းတမောတွေပါရတယ်ကျေကျေကျော်ယူပြီးရေးတော့ချုပ်ပြလိုက်ရေလို့ခေါင်းကြီးရတယ်တော့မယ်ဆိုလို့ရနေငံတော့ဒီနောက်ပိုင်းကနိုင်ငံတော်ပိုင်းကအများကြီးလုပ်ဆက်ရှိခေါင်းကြီးတရားလို့ရှိခေါင်းကြီးဒီဘော်ဒီယူဘော်ဒီလို့ပြီးခေါင်းကြီးတဲဦးဆိုတာအခုဒီလိုပြန်တော့အဲ့ဒီမှာဝိဇာနီတဲ့လို့လို့မရဘူးဝိဇာနီကစုတော့တော့ရှိရမယ်ဘုရားဓာတ်ကြီးတဲ့ဦးတွေဒီကမှာနိုင်ငံပါမိုင်းရရှင်းပြဖို့တဲ့အခါကလည်းသူတို့ယုံကြည်ရင်ကတော့မြို့ကြီးလက်ခံလက်ခံတော့တမန်တို့ကပြောခံပြကြောခံတော့ခဲ့တာသူတို့ခိုင်းလို့ပြလည်းမဟုတ်ဘူးဒါဒီလူကြီးကနေရာဒီဒါလို့ပါနေအဟုတ်တော့တော့ကိုလို့ကြတော့နော်သူ့ဝေဘာနာဝေဘာမှုရှိတယ်ဝေဘာနာလည်းအတူခံနေရှိအောင်သူကလည်းသူ့ရဲ့ဒီကဒီကသူ့ခိုင်းတာသူဒါကိုရောက်လို့ပဲမှတ်တယ်ငါတို့သူ့ရဲ့ဒီပုံစံပြန်ပြီးလုပ်ချင်လို့ဖြစ်ပြီးတယ်သူမြင်ရတဲ့ကောင်းကင်ကပြပါတော့ပူဇော်ရတာပါခင်ဗျာအဲ့ဒါဒီလိုလိုဒီမှာရေးပြီးတော့ဒီမှာမြင်ပါမယ်ဒီမှာတကယ်မှာဒီမှာတော့ဒီမှာမှရောက်ဆုံးရှိတယ်ဒီမှာတော့ဒီမှာတော့လက်ဥစ္စာနဲ့ကြတဲ့ဓာတ်ရီကရှိရှိရမျိုးပြောရပြီးလက်ကြည့်လို့ဦးဆန်လင်းတဲ့အဖွဲ့ဓမ္မစရီခေါင်းလောင်းရှာတွေ့ရင်
ရွှေကုံစီရော်ဘော်ပြန်လည်ထားမယ်ဆိုတဲ့ပြောဆိုချက်နဲ့ပတ်သက်ပြီးဘဲလာလီဘာဒီကရွှေကုံစီရော်ဘော်ပြန်ထားလို့မဖြစ်နိုင်ဘူးလို့ဟောကိန်းထုတ်ပါတယ်ခေါလောင်ကိုငကားရီစီမီပူဇော်နေတယ်ဆိုတဲ့ဥဆန်လင်းပြောဆိုချက်လုံးဝမဖြစ်နိုင်ပဲခေါလောင်ကိုဖျားလို့ဘယ်သူမှကတော့မှမဟုတ်ပဲခေါလောင်ဟာတမိုင်းအမှတ်သားတစ်ခုပဲဖြစ်တယ်လို့ပြောပါတယ်အမျိုးလေးကတိတ်မကောင်းတော့ဘူးနော်ဒါကြောင့်ဒီကောင်းကခေါလောင်းမဲ့ထားလိုက်ဘာမှဟိုအစိုးရလည်းဒါကြီးကိုမက်ပြမလို့တမိုင်းတုတ်တွေလည်းဒါကြီးကိုပြစ်ထားတာကြိုက်ဒါကြီးကိုတဲ့ွားလို့တိုင်းပြီးတော့ဘာမှမဖြစ်နိုင်ဘူးလူမျိုးတွေကဘာမှမဖြစ်လာဘူးဒါကြီးကိုဆိုတော့တင်းလို့လည်းမရဘူးတင်းရင်လည်းငရင်လို့ပြီးအတဖာတည်းတက်ထွက်သွားတယ်တွေ့ချပြီးဆိုတဲ့ခေါလောင်းလိုယူဆထားတဲ့ရာဟာအများပြောသလိုတင်းမောပြက်လည်းမဟုတ်တန်စီပိုင်းလည်းမဟုတ်ဘဲဓမ္မစရီခေါလောင်းဖြစ်မယ်လို့ဦးစံလင်းကယုံကြည်နေတဲ့အကြောင်းဥတန်းစင်ကပြောပါတယ်တက်မတော်ရေတက်ရဲ့ရင်ငုတ်တက်ဖွဲ့ရေတက်သားဟောင်းဥဆန်လင်းရဲ့ဓမ္မစရီခေါလောင်းရှာဖွေမှုဟာဒီတစ်ချိန်နဲ့ဆိုရင်၅ချိန်ရှိနေပြီးဥဆန်လင်းကအခုထိလက်မလျှော့သေးပဲစိတ်တအားပြင်းပြနေတယ်လို့ဆိုပါတယ်သူကလက်မလျှော့သေးဘူးသူရဲ့ဇွဲရတော့မလျှော့သေးဘူးသူလုံးမလေးရတီရလားဦးဖြူလက်တွေ့ရဲ့အချိန်မှာမလေးရလားမနဲ့ကတော့တွေ့ဆိုပါတို့ကသူဆက်လို့နေပါလေဒီလိုလုပ်ခဲ့တာလေအချိန်သုံးလေးလုပ်ခဲ့တယ်အခုလည်းသူကသူ့ကိုယ်ကိုယ်ကြည့်ပြီးတော့သူကစပြီးဒီလိုကခေါင်းစဆယ်တယ်ဒီကောင်းကြီးရောက်လို့ရှိရင်လက်စာပြချူလုံးပြားကြီးပါဆယ်လို့ခုနေလို့သူရဲ့ဒီကြီးဟာတန်ကြတဲ့ပါလို့ဖြစ်တာ